ကဲဒီနေ့ပြောမှာတော့စီးရွတ်ရိုးအကြောင်းကိုနည်းနည်းပြောပြမှာဖြစ်ပါတယ်ပထမဆုံးအနေနဲ့စီးရွတ်ရိုးရဲ့ဘာကြောင့်ဖြစ်လဲပေါ့နော်စီးရွတ်တော့တွေ့ရမှာအချို့သက်တွေများလို့ဖြစ်တယ်နော်ဒါဆိုဘယ်လိုကုအောင်လဲဆိုရင်အစားတောက်ထင်းရမယ်လေ့ကျင့်ခန်းလုပ်ရမယ်စီးတောက်ရမယ်ပေါ့နော်စီးမှာတော့တောက်စီးရှိတယ်ထိုးတဲ့စီးတွေရှိတယ်ဒီနေ့ကျွန်တော်အစားတောက်အကြောင်းကိုနည်းနည်းလေးပြောပြအောင်မှာဖြစ်ပါတယ်ဟုတ်ပြီကဲဟုတ်ပြီဒါဆိုရင်စီးကြုံမှာအစားအစာဘယ်လောက်ကြီးကြီးလဲဆိုတော့အရေးကြီးပါတယ်နော်အစားတောက်ထိန်းတာအဓိကပါအဲပြီးတော့ဆေးရအကူပဲနေရပါတယ်နော်ဒါဆိုကျွန်တော်နေ့စဉ်စားတဲ့အစားအစာတွေပေါ့ဘယ်ဟာတွေရှောင်းရမလဲဘာတွေအများကြီးစားလို့ရလဲဒါတိထားမှာပေါ့နော်တိထားမှာပဲကိုယ်တော့စင်ကြီးလို့ရမယ်ပထမဆုံးကျွန်တော်ပြောပြမှာကလုံးရှောင်းတဲ့အစားအစာတွေရှိတယ်စီးကြုံပါလေဘာတွေရှောင်းမယ်ဆိုရင်ရှာပေါ်တင်ချိုတဲ့ဟာတွေပေါ့နော်ဒီမှာနိုးစီနိုးစိအချိုကြီးလေမောကြီးကုလာဒီကတော့တခြားနော်ထင်းချက်နဲ့လောက်ထားတယ်ကြံတကာတွေအဲ့ဒါတွေကိုရှောင်းရမယ်အဲ့ဒါတွေကလုံးဝစားလို့မရဘူးအကယ်၍စီးရသမားကော်ဖီတောက်ချင်တယ်ဆိုရင်စီးကျိုတခြားကော်ဖီပုတ်အကြောင်းကိုစီးကျိုတခြားထည့်ပြီးတောက်လို့ရတယ်ဒါဆိုရင်အချိုထက်ကတော်တော်ထိန်းတော့မှာပေါ့နော်ဟုတ်ကဲ့အောင်ရေခဲမှုတွေချောကလက်တွေစားလို့မရပါဘူးစီးရသမားလုံးဝရှောင်းရပါပဲဟုတ်အောင်နံပါတ်2အနေနဲ့ရတော့တော်တဲ့အောင်ပေါ့နော်အတင်းအတင်းစားလို့ရတယ်အတင်းအတင်းစားလို့ရဆိုတော့တဘောကအများကြီးစားရင်စီးယူတက်နိုင်တယ်ပုံမှန်စားရင်တော့မတက်ဘူးအဓိကအဲ့ဒါဘာတွေပါမလဲဆိုရင်ထမင်းပါမယ်ကောင်းကျင်းပေါင်းထမင်းနဲ့ကြာစံခောက်ဆွဲပေါင်းဖို့အဲ့ဒါလည်းပေါ့နော်ဒီနေရာတွေကတော့ဟိုနေ့စဉ်ဘောကမစားရမယ်အတင်းအတင်းစားနေရပဲဒါပေမဲ့အများကြီးစားရင်လည်းစီးယူတက်မယ်တော့အာလူပေါ့နော်ဒါကြီးကစီးတတ်များပြီးတော့စီးယူတက်စီတယ်နောက်ဆုံးအနေနဲ့ဒါဆိုရင်တစ်ခါလောက်စားလို့ရတာရှိလားရှိပါတယ်เนาะအတီးရွက်တွေเนาะဥမာကစုံရွက်တွေခေါ်ပြီးထုတ်တွေမုံလာဥတွေမှုတွေပဲတောင်ရှိတယ်ချက်ချက်လောက်စားလို့ရတယ်စီးတော်ကပြက်လာမရှိဘူးနောက်ပြီးတော့ချင်းတော့အတီးတွေပေါ့เนาะခရင်ချင်းတွေရှောက်တီးเนาะနောက်ထောပတ်တွေပန်းတီးတော့เนาะကြက်ဟင်းကားတီးချင်းတော့ခါတော့အတီးတွေဆိုရင်စိတ်ကြိုက်စားလို့ရတယ်ပြီးတော့ပဲနောက်စီးတော်မှာတဲ့တဲ့အစားဆိုရင်တော့ပဲမျိုးမျိုးကလပဲတော့เนาะဒါတွေကလည်းတဲ့တယ်စားလို့ရပါတယ်เนาะဟုတ်ပါပြီဒါအခုကျွန်တော်ပြောတာကအစားအသောက်ပေါ့လေနော်။ဒါနေ့စဉ်မှာဒီဟာလေးကိုစဉ်းကျင်ပြီးတော့ဒီဆေးရည်တခြားတောက်မယ်။အစားအသောက်လည်းထိမယ်ဆိုရင်စီးကျုံကိုထိနိုင်တယ်။စီးကျုံထိနိုင်ရင်တော့ဘာဖြစ်မလဲဆိုရင်ကြိုင်လိဖြတ်တယ်၊ကြောက်ကပ်ပျက်စီးတယ်၊နောက်မျက်စိအောင်ရောထိကြတယ်ဒါတွေဖြစ်လာနိုင်တယ်ပေါ့နော်။ဒါတွေမဖြစ်အောင်စီးကျုံစားပြီးစဉ်းကျင်ရမယ်။ဒီလိုအစားအသောက်လေးတွေစဉ်းကျင်မယ်ဆိုရင်ယောဂတက်တာကိုပြရပါတယ်။နောက်ပြီးတဲ့အခါမှာကျွန်တော်အရေးကြီးတာ6ပေါ့နော်။စီးကျုံတမကကြိုင်အောင်ရောထိကြတဲ့ကြောင့်ဒီ6ကအောင်ရောတွေကထိကြတာများတယ်အချောင်းမှာအနာရီဖြစ်တယ်အနာရီကနေရင်းပြီးတော့ပုတ်တာရီဖြစ်တတ်တယ်အဲ့ဒီအတွက်ကြောင့်ခြေောက်ကိုအရင်ဂယုဆိုင်ရမယ်နော်ခြေောက်ကိုမှန်ကြည့်တယ်လို့ကြည့်ရမယ်နေတိုင်းလေကိုခြေောက်ကိုပြစစ်စစ်ရမယ်အနာရီရှိရင်ရှိတာနဲ့ကိုစပြီးကုပါမောအနာကနေပြီးတော့မကုပဲထားပြီးအနာရင်းလာမှဒီခြေောက်ပုတ်တာရီဒီခြေောက်ဖြတ်ရတဲ့အပိုင်းတွေရှောင်ရမယ်နော်ဒါကြောင့်စီးရသမားကလည်းခြေောက်ကိုဟိုတခြားဂယုဆိုင်ပြီးကုနေရမယ်နော်ဒါဆိုရင်ကျွန်တော်အဲနောက်ဆုံးတစ်ခုအနေနဲ့တော့လေ့ကျင့်ရပါတော့နော်လေ့ကျင့်ငယ်လေ့ကျင့်ငယ်ကလည်းစီးကျူကြရတယ်။နောက်ဟိုကိုခန္ဓာကလေ့ကျင့်ပြီးပါထိနေအစီပိုင်းတက်အစီကြပြီးတော့နော်။အဲ့ဒါလေးလေ့လို့ရတယ်။ဒီနေ့အကောင်းဆုံးကတော့လုံနိုင်ပေါ့။ဒီနေ့ဟိုနိုင်ပေါ့နဲ့တပတ်ကို9ရက်လောက်ပဲနော်။အပေါ်စားလေ့ကျင့်ငယ်ပေါ့။ဟိုလမ်းလျှောက်တယ်။အဲ့လောက်လေ့လို့ပြင်တော့အစီပြေပါတယ်နော်။ဟိုဒါတော့ကျွန်တော်စီးကျူနဲ့ပတ်သက်ပြီးတော့တောက်ရမယ်အစားတောက်လေးတွေစေးဦးပုံမှန်တောက်ရမယ်။နောက်လေ့ကျင့်ငယ်လေ့လို့ရမယ်ဒါလေးကိုအကျန်းကြီးလေးနားလည်းတော့ပါအောင်ရှင်းပြထားတာဖြစ်ပါတယ်။